Hello, Mila. No, Jenny Bono, Jenny Pilchin, a John Yaligaro, let Donna Petter ran John in a paper. A YGH and Chapono. A Palaisuro Paramatica General Leto Rani, a Lady Kama, Tita me, Titi Abono, Titi Abla. Not a checker, General Rani Pian Michinde, Rani to Pian Mido. Run tat two chin as we did have two yet the information level. General Arau did have Matalin, General Saint B. Chomima, Pepper. Mahos in General Leshi Kusama, she did the Rane the Uelana Hani, a guy who is used in General, a don't be room yago, not that you don't know a Pilchina Pepper. A jumbo, Burma will General did have a checker, Rama, General D. Let over, no, let over run DDR2, DDR3, DDR4, so we don't know, don't you see that? Tara, don't know, DDR, Rashima, no, DDR2, DDR3, DDR4, so that you know, run a US agent, you know, to be made, no, Tara, don't let over run, no, a US agent to be made, general, demise, too much, see it, the overno, a poly, yes, we, general, posing to one or time to. Time posing to people. I have my general Rango, general Lame, Wamano, Jin Ranga, Yellow, Nolet, General Rang, a tickle, Tapido, Weme, Tapido, Temme Swing, General, a yen, General Yes Summer, Don't get a summer, no, DDR Palaude, DDR Dula, Trila, Fola, Arau, General, a young soul, did have a blue upper. No, Arala, Alumu, General Tima Dali, General Simon Wabido, or အမနော်အလွယ်တကူမေးလို့ရမယ်ဝေလို့ရမယ်တကယ်လို့ကျွန်တော်တို့ကခမှန်ပြီးတော့ပြောမယ်ဆိုရင်ကျွန်တော်တို့ဝေလာပြပြီးဝေလာပြီးကျွန်တော်ပြန်လာပြီးတော့ကျွန်တော်တို့ဒီအထိုင်မတူရဲ့အတွက်ကြောင့်ကျွန်တော်ထည့်လို့မရအခါမှာကျွန်တော်တို့ကအချိန်လည်းကုန်တယ်ငွေလည်းကုန်ကုန်လာပါတော့ဒီတစ်ချက်ပါနော်ကျွန်တော်တို့ကပထမအချက်အနေနဲ့ကျွန်တော်တိထားမှာကကျွန်တော်ရဲ့ဒီလက်တော့မှာ ဒီအချက်ကကျွန်တော်တို့ရန်ကိုပထမမြောက်ပါတော့တော်တော်များကျွန်တော်ရန်ကိုပြန်ပြီးတော့ထပ်တိုးတာပေါ့နော်ရန်ထပ်တိုးတယ်ထပ်ပြီးတော့မြင်းနဲ့အခါမှာအားရဆိုရင်ကျွန်တော်ဒီဒီအတူဒီအတူဆိုတာထပ်ဖို့အတွက်နည်းနည်းလေးဟိုနည်းနည်းပြောလို့ဆိုနည်းနည်းလေးကြည့်ရတာခက်တော့ပေါ့နော်ဘာလဲဆိုတော့ကျွန်တော်တို့ဒီဒီအားအခုမှဆိုတော့ကျွန်တော်တို့ဒီအခုနောက်ပိုင်းအများအဖြစ်ကျွန်တော်တို့ကပေါ့နော် အတုံးများတာလဲများတာဆိုရင်ကျွန်တော်ဒီဒီ R3 အများပါတယ်အဲကြောင့်မို့သူ့မှာကြတော့ကျွန်တော်တို့ဒီဒီ R3 ဒီဒီ R2 ဒီဒီ R4ဆိုတာထပ်ကျွန်တော်ကရန်ကိုပထမဆိုပါတော့ပထမကျွန်တော်တို့ရန်ကိုဖိုးကိပဲရှိတယ်ပေါ့နော်ကျွန်တော်ဒီ8K ပြန်ပြီးတော့ဆိုင်တဲ့အခါမှာကျွန်တော်တို့ကတူရဲ့ဟောပေါ့အချက်လက်ကကိုင်းယူရှိဖို့လိုအပ်ပါတယ်ဥပမာဆိုတော့ကျွန်တော်တို့ဒီဒီ R3 ဆိုတိုင်းကျွန်တော်တို့ဟောနော်ကျွန်တော်တို့ထည့်လို့မရပါဘူးသူ့မှာကကျွန်တော်တို့ဒီဒီ R3 ဆိုပြီး ตัวเนี่ยนมูนาอยู่ว่าเราได้ใส่มาแล้วตาอ่าก้าวซ้อมเนาะตาจารย์ว่าตาตีทาเอาจารย์ว่าตาไปแล้วลาไปแล้วตาชิมปะไปอ่ะဖြစ်ပါတယ်အဲ့ခါမှာကျွန်တော်တို့အာလက်ရှိပေါ့เนาะလက်ရှိကျွန်တော်တို့ဒီ၄ကိပဲဆိုပါတော့เนาะကျွန်တော်တို့နောက်တဲ့၄ကိပြန်ဆိုင်မယ်ဆိုရင်ဆိုင်လို့ရပါတယ်အာ၈ကိပြန်ဆိုင်မယ်ဆိုလည်းဆိုင်လို့ရပါတယ်ဒါပေမဲ့အရင်လက်ဟောက်ကကျွန်တော်တို့ဒီဒီ R3 ยูปาระหาล่ะဒါမို့ရင်เอลปาระဟာဆိုတော့ကျွန်တော်တို့အရင်ဆုံးသိထားဖို့လိုအပ်ပါเนาะအဲ့ဒါဒီမှာတာလေကျွန်တော်တို့နောက်ထပ်အချောင်းထပ်ဆက်ပြီးတော့ဒါတူတူအလောက်လောက်မှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီယူယူဒီဒီ R3 เนาะဒါမှဟောဒီဒီ R3 ရဲ့ဒီဒီ R3 ယူရဲ့ဒီဒီ R3 အဲ့တွေကကျွန်တော်တို့သူ့ရဲ့ဒီဘူအားတွေကမတူဖြစ်ပါเนาะအဲ့ခါမှာဒီဒီ R3 ရဲ့ကျတော့သူကဘူအားတိတသမ
တိတက်သမား25ပူပေါ့နော်သူကနည်းနည်းလေးပူရတာပေါ့နော်အဲ့ခါမှာနောက်ဆုံးအနေနဲ့ DDR3L ဆိုရင်သူကတိတက်သမား35ပူယူရဖြစ်တဲ့အတွက်ကြောင့်မို့ဘူးအချင်းမတူတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရှင်ပြီးတော့ထည့်လို့မရတာဖြစ်ပါတယ်နော်သူကကျတော့ကျွန်တော် DDR3 DDR4 နဲ့မဆိုင်ပေါ့နော်သူကတကယ်လို့ပေါ့နော်ကျွန်တော်တို့ဒီကိုယ့်ရဲ့လက်ဟောင်းကဆိုတော့ကိုယ့်ရဲ့ဒီလက်ဟောင်းက DDR3L ပေါ့နော်အဲဖြစ်တဲ့အခါမှာကျွန်တော်အဲ့ဒီရဲ့လက်ဟောင်းကအရင်ဟာကကျွန်တော်ပြတ်သွားတယ်လောမမရှိတော့နောက်ထပ်အပြစ်တစ်ချောင်းကကျွန်တော်တို့ယူဖြစ်စေကျွန်တော် DDR3 ယူဖြစ်စေ DDR3 ယူယူဖြစ်စေကျွန်တော်တို့ထက်တောင်းလို့ရပါတယ်နော် DDR3 တူရင်ရပါတယ် 4 တူရင်ရပါ 2 တူရင်ရပါနော်ဒါမှမဟုတ်ကျွန်တော်တို့ကနှစ်ချောင်းရှင်ပြီးတော့ထည့်တဲ့အခါမှာယူယူနဲ့ယူပါတဲ့ဟာနဲ့အဲပါတဲ့ဟာကျွန်တော်တို့သိထားလို့ရပါတယ်နော်အဲ့ဒီချက်လေးကိုကျွန်တော်လာပြီးတော့ပြောပြတာဖြစ်ပါတယ်အခါမှာကျွန်တော်တို့ကဒီ online မှာမာမယ်ဆိုရင်တော့ဒါပို့ပြီးတော့ဒါအရေးကြီးတာပေါ့နော်ကျွန်တော်တို့ online မှာမာမယ်ဆိုရင်ကျွန်တော်တို့အရင်ဦးဆုံးကျွန်တော်တို့ဒီ laptop မှာ DDR ဘယ်လောက်လဲအရင်ဦးဆုံးကြည့်ဖို့လိုအပ်ပါတယ်ပြီးရင်UU လား U လား L လားဆိုတော့ကျွန်တော်တို့အရင်ဦးဆုံးကြည့်ဖို့လိုအပ်ပါတယ်နောက်တစ်ချက်ကတော့ဘာလဲဆိုရင်ကျွန်တော်တို့ရဲ့ laptop ကအထိုင်တစ်ခုပဲလားဒါမှမဟုတ်ရင်အထိုင်တစ်ခုပါလားတချို့ laptop တွေကြတော့ကျွန်တော်တို့ဒီ motherboard ကနေပြောမစင်ကျွန်တော်တို့အတီပေါ့နော်အတီ RAM တခုပေးရရှိပါနော်အတီ RAM ဆိုတာကျွန်တော်တို့ဒီသူ့ရဲ့ဒီ sockup ပြားမှာကျွန်တော်တို့တခါတည်း RAM ကိုပြီးတော့တခါတည်းကတ်ထားတဲ့ RAM ပေါ့နော်ဒါအတီ RAM ပေါ့နော်ကျွန်တော်တို့ဒါသူဟာဆိုရင်ကျွန်တော်တို့ပြန်ပြီးတော့ဖြုတ်လဲလို့ရှင်မရပါဘူးနော်အဲ့လိုတခုမရဘူးပေါ့နော်အဲ့ခါမှာတချို့ဟာတွေကကျွန်တော်တို့အထိုင်တခုပေးရတာဟာဆိုရင်ကျွန်တော်တို့နှချောင်းဆိုင်လို့ရပါတယ်တချို့အတီran တစ်ခုပါတယ်ဒါမှမဟုတ်နောက်ထပ်အပူတစ်ခုအတေနဲ့အရှင်နဲ့တစ်ခုပါပေါ့နော်အဲ့လိုပေးရတာဆိုရင်ကျွန်တော်တို့ run တစ်ချောင်းပဲကျွန်တော်တို့လဲလို့ရဖြစ်ပါတယ်ပေါ့နော်အကြောင်းပေါ့ဒီကျွန်တော်အခုပြောပြမယ်ဒါပြောပြတဲ့ဒီအကြောင်းအရာလေးကတော့ကျွန်တော်တို့ဒီ run တွေဝေတဲ့အခါမှာအဲ့လိုအမားရေးမရှိအောင်ပြီးရင်ကျွန်တော်တို့ဒီအကုံချမများပေါ့နော်ကျွန်တော်တို့အဲ့လိုမျိုးအချိန်ရင်မကုံသေးပဲမကုံရအောင်ပတ်စံတွေမကုံသေးပဲမကုံရအောင်ကျွန်တော်အခုလာပြီးတော့ရှင်းပြပေးတာဖြစ်ပါတယ်အတကယ်လို့နားမလဲတာရှိရင်တိတ်ပြီးတော့မရှင်းရရှိရင်ကျွန်တော်လာပြီးတော့မေးမြန်းလို့ရပါတယ်နော်ကျွန်တော်အချိန်မြင့်အားရင်အားစုပြန်ပြီးတော့ဖြေကြပေးပါမယ်ဒါဆိုရင်အားလုံးကျေးဇူးတင်ပါတယ်